ဟုတ်ကဲ့ပါဆက်လက်ပြီးတော့နောက်ထပ်တင်ဆက်ပေးမယ့်သတင်းအကြောင်းအရာကကြတော့ဒီရန်ကုန်နေပြီးတော့အမြန်လမ်းပိုင်းဒါဆိုရင်အခုဒီအစိုးရတက်တန်းအတွင်းမှာပေါ့နော်အပြစ်သက်အဆင့်မြင့်တင်သွားမယ်ဆိုတဲ့အကြောင်းအရာပါရန်ကုန်နေပြီးတော့အမြန်လမ်းပိုင်းကိုနိုင်ငံတကာအဆင့်မီ6လမ်းသွားလမ်းမကြီးအဖြစ်ပေါ့နော်အဆင့်မြင့်တင်နေပြီးတော့အခုဒီအစိုးရတက်တန်းအတွင်းမှာအပြစ်ဆောင်ရွက်သွားမယ်ဆိုပြီးဆောက်လျုံဝန်ကြီးဌာနမြေတန်းအတွင်းကိုဦးကျော်လင်းကနေပြီးတော့ပြောဆိုလိုက်ပါရခင်ဗျဟုတ်ပါတယ်နေပြည်တော်မှာရှိတဲ့ပြန်ကြားရေးဝင်ကြီးဌာနမှာပြီးခဲ့တဲ့ဩဂုတ်လ16ရက်နေ့ကပြုလုပ်ခဲ့တဲ့အစိုးရအသစ်ရဲ့ရက်တရအတွင်းဆောင်ရွက်ခဲ့မှုတွေနဲ့ပတ်သက်ပြီးတော့ပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲပေါ့နော်ဒီရှင်းလင်းပွဲမှာအခုလိုပြောကြားသွားခဲ့တာပါအမြန်လမ်းမကြီးကိုရန်ကုန်ကနေမန္တလေးအထိကိုအဆင့်မြင့်တင်သွားဖို့ကိုလည်းရည်မှန်းထားတာဖြစ်ပြီးတော့လက်ရှိမှာဆိုရင်တော့ဘတ်ဂျက်အခြေအနေရခက်ခဲတွေအရရန်ကုန်နေပြီးတော့အမြန်လမ်းပိုင်းကိုပဲလက်ရှိအစိုးရရဲ့တပ်တန်းအတွင်းမှာဦးစားပေးလှုပ်ဆောင်သွားမှာဖြစ်တယ်လို့လည်းသိရပါဗျာ။ဒါရီနဲ့ပတ်သက်ပြီးဆောက်လုပ်ရေးဝန်ကြီးဌာနအမြဲတမ်းအတွင်းဝင်ဦးကျော်လင်းရဲ့ပြောပြမှုတွေကိုတင်ဆက်လိုက်ပါတယ်။ဟုတ်ကဲ့ပါဒါကတော့ဆောက်လျုံဝန်ကြီးဌာနပေါ့နော်ဒီဝန်ကြီးဌာနအနေနဲ့ကနေပြီးတော့ရန်ကုန်နေပြီးတော့အမြန်လမ်းပိုင်းအောင်ဆိုလို့ရှိရင်ဒီလက်ရှိအစိုးရတက်တန်းအတွင်းမှာဒီအဆင့်မြင့်တင်မှုတွေပေါ့နော်ဒါတွေကိုဦးစားပေးလှုပ်ဆောင်သွားမယ်ဆိုတဲ့အကြောင်းအရာကိုဆောက်လျုံဝန်ကြီးဌာနအမြန်တမ်းအတွင်းမှာနေဒါပြောဆိုခဲ့တာပေါ့ဒီရန်ကုန်နေပြီးတော့ပေါ့နော်မန်လေးအမြန်လမ်းပိုင်းဒီအမြန်လမ်းပိုင်းကဆိုလို့ရှိရင်အဆင့်မြင့်တင်ဖို့အတွက်ဒီထက်ပိုပြီးတော့ပေါ့နော်နိုင်ငံတကာအဆင့်မြင့်ဖို့အတွက်ကိုလိုအပ်နေတယ်ဆိုတာလည်းပဲအားလုံးကလည်းပဲဒါထောက်ပြပြောဆိုနေကြတယ်ဒီလိုဆိုတဲ့အခါကျတော့ဒါယာကြီးကတကယ်ကိုအဆင့်မြင့်တင်မှုလိုအပ်တယ်ပေါ့နော်ဒီကဒီလမ်းကနေပြီးတော့နေ့စဉ်သွားလာနေတဲ့ကားစီမြေတက်ကလည်းပဲရာထောင်ကြီးပြီးတော့ရှိတယ်လေဒီလူတွေအကုန်လုံးပဲ safety နဲ့ပတ်သက်ပြီးတော့တကယ်ကိုပဲအရေးကြီးတယ်ဒီလိုဆိုတဲ့အခါကျတော့ဒီလမ်းမကြီးကိုဒါအဆင့်မြင့်တင်မှုအတွက်တကယ်လိုအပ်တယ်အခုဒီဝန်ကြီးဌာနအနေနဲ့ကတော့သူတို့အနေနဲ့ဒီဆောင်ရွက်မှုတွေအခုလက်ရှိအစိုးရတက်တဲ့အတွင်းမှာဆိုရင်ဒါသူတို့အနေနဲ့ဒီလမ်းမကိုအဆင့်မြင့်တင်မှုတွေဒါဆောင်ရွက်နေမယ်ပေါ့နော်ဒီမှာဒီအမြန်လမ်းကိုဒီအဆင့်မြင့်တင်တဲ့အခါမှာတော့လက်ရှိမှာဒီနှစ်ဖက်ပေါ့နော်ဒီလေးလမ်းသွားအစားနှစ်ဖက်6လမ်းအထိမြင့်တင်မှာဖြစ်ပြီးတော့မလိုလားအပ်တဲ့အန္တရာယ်တွေဖြစ်ပေါ်လာနိုင်တဲ့အတွက်ဒီလမ်းမေးတစ်လျှောက်မှာခြံစည်းရိုးတွေကာယံသွားမယ်ဆိုပြီးတော့လည်းပဲအမြန်လမ်းအတွင်းကိုဥကျော်လင်းကနေပြီးတော့လည်းပဲပြောဆိုထားပါတယ်ဒါတွေအပြင်လမ်းမေးကကြေးရွာတွေအတွက်ဆိုင်ကယ်တွေမောင်းနေတဲ့နေရာမှာအန္တရာယ်ကင်းစေဖို့အတွက်ကိုကွန်ကရစ်လမ်းပေါ့နော်နှစ်လမ်းသွားလမ်းကိုပါထည့်သွင်းပေးသွားမယ်ဆိုပြီးတော့လည်းပဲသိရပါတယ်။ဒါနဲ့ပတ်သက်ပြီးတော့ဆော့လိုဝင်ကြီးထားတာမြေတန်းအတွင်းဝင်ပြောဆိုမှုတွေကိုဆက်လက်ပြီးတော့တင်ဆက်ပေးလိုက်ရပါတယ်ခင်ဗျ။ဟုတ်ကဲ့ပါအခုဒီလမ်းမိုင်းကိုအဆင့်မြင့်တင်မှုပြုလုပ်တဲ့နေရာမှာဆိုရင်လည်းပေါကလစ်ကကုမ္ပဏီတွေနဲ့အကျိုးအတူပူးပေါင်းလုပ်ကိုင်သွားမှာဖြစ်ပြီးတော့လက်ရှိအချိန်မှာတော့ကုမ္ပဏီတချို့နဲ့ညှိနှိုင်းနေတယ်ဆိုပြီးတော့လည်းသိရတယ်။ရန်ကုန်မန္တလေးအမြန်လမ်းဟာဆိုရင်တော့အရှိအအနေနဲ့368မိုင်ကျော်အရှိရှိရလဲဖြစ်ပါတယ်။နောက်ပြီးမြန်မာနိုင်ငံရဲ့အဓိကလမ်းမကြီးတစ်ခုဖြစ်တဲ့ရန်ကုန်နေပြီးတော့အမြန်လမ်းမိုင်းကတော့အရှိအအနေနဲ့မိုင်ပေါ့နော်202မိုင်ရှိရလဲဖြစ်ပြီးနေ့စဉ်အနေနဲ့ဆိုရင်တော့အရင်အစည်းရေ1000ကျော်ဖြတ်တန်းသွားလာနေရလဲဖြစ်ပါတယ်။ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကတော့ရန်ကုန်နေပြီးတော့အမြန်လမ်းပိုင်းဒါဆိုရင်အခုဒီအစိုးရတက်တန်းအတွင်းမှာအပြစ်သက်ပေါ့နော်အဆင့်မြင့်တင်သွားမယ်ဆိုတဲ့သတင်းအကြောင်းအရာဒါကိုတင်ဆက်ပေးခဲ့တာပါ